ဒီဘာနေပြီးတော့ဒီလက်ကိုဟာလာဖြစ်ပါတယ်။သူကလည်းလမ်းကြောင်းမှာရှိတဲ့ဒီကောင်လေးကတော့ဒါလေးကကွန်ကစ်ဆာဖစ်ဖြစ်တာ။ဒီဆာဖစ်ကိုပလေးဝေးမြဝန်တိုက်တဲ့အခါမှာသူကနေပြီးတော့ဖြစ်ပေါ်လာတဲ့ကျန်လာတဲ့ရီဖလက်တက်ဝေးဖ်တွေကိုအခုဒီပုံမှာအားလုံးမြင်ရတဲ့အတိုင်းပါပဲ။အခုကျွန်တော်တို့ဒီနားလေးမှာမြင်ရမှာဖြစ်ပါတယ်။ဒါလေးကိုအခုကျွန်တော်ကတွေ့လောက်ပြပါမယ်။အ